2022ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်ရဲ့အာဏာသိမ်းမှုဖြစ်ပွားပြီးကလေးကငင်းချန်ကြီးလမ်းကြောင်းတစ်ခုအတွင်စစ်ဆက်အပြေရှာနိုင်ရေးစစ်ကောင်စီနဲ့ပူးပေါင်းချိတ်ဆက်မှုတွေပြုလုပ်ဖို့တောင်းဆိုမှုတွေရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့ကြီးမားကျယ်ပြန့်တဲ့တော်လန်တိုက်ခိုက်မှုများနဲ့ရင်ဆိုင်ရတဲ့အခါလူအများအပြားတပ်ဖြတ်ခြင်းနဲ့ကြီးမားတဲ့ကျေးရွာမိရှုခြင်းတွေအပါအဝင်မြမစစ်တပ်ဟာမိမိအာဏာတည်မြဲရေးအတွက်ဘယ်အရာကိုမဆိုလက်မနှေးဆောင်ရွက်ပြီးထင်ရဆိုင်လာခဲ့တာတွေ့ရပါတယ်။အခုအချိန်ထိစစ်တပ်ကနောက်ဆုံးမဲ့လက္ခဏာမပြဘဲအကြမ်းဖက်နှိမ်နင်းမှုတွေကိုသာတိုးမြင့်ဆောင်ရွက်နေတာဖြစ်ပါတယ်။မကွတ်မြတ်ဖို့အတွက်နိုင်ငံတကာအပိုင်းအဝိုင်းကမြစ်တာရက်ခံနေတဲ့ခြားကနေဒီမိုကရေစီအရေးလှုပ်ရှားသူ၄ဦးကိုမကြာသေးခင်ကတည်တံပေးကွတ်မြတ်ခဲ့တာကိုကြည့်ရင်မြမစစ်ကောင်စီကလက်ရှိအကြက်အတဲအတွက်အရှိတောင်အာရှနိုင်ငံများအသင်းအာဆီယံနဲ့အိန္ဒိယနိုင်ငံများကအဆိုပြုထားတဲ့ငြိမ်းချမ်းရေးအပြေရှာမှုကိုလက်မခံတာကိုရှင်းလင်းစွာတတ်သိထူပြလိုက်တာပဲဖြစ်ပါတယ်မြမစစ်တပ်ဟာအပြင်လူတွေရဲ့စကားကိုနားမထောင်ပဲမိမိအဖွဲ့အစည်းရဲ့ကိုပိုင်တွေးခေါ်မှုတိုင်းသာဆောင်ရွက်နေတာပါ။ကမ္ဘာအတိုင်းအဝိုင်းရဲ့တန်ခင်းတမန်ခင်းထုတ်ပြန်ချက်တွေပြစ်တင်ရှုံချမှုတွေကလုံးဝအောင်မြင်တာမရှိတလို့အယက်သားအုပ်ချုပ်မှုကိုဆန္ဒအလျောက်အာဏာပြန်လွှဲပေးရင်စစ်ဘိုလ်ချုပ်ကြီးတွေကိုတိမ်သွင်းနိုင်မယ်ဆိုတဲ့မျှော်လင့်ချက်ဆိုတာကလည်းစိတ်ကူးရင်ရွှဲလွှင့်မှုတစ်ခုသာဖြစ်တယ်ဆိုတာကိုလည်းနားလည်သင့်နေပါပြီ။ထုတ်ပြန်ချက်နိုင်ငံရေးစည်းရုံးမှုနဲ့တန်ခင်းတမန်ခင်းတွေဟာနိုင်ငံတကာအတိုင်းအဝိုင်းမှာအာဏာမရှိကြောင်းစစ်ကောင်စီကရှိစားမိအောင်အထုတ်ဖြေပြသလိုဖြစ်နေပြီးစစ်ကောင်စီကိုအကြမ်းဖက်နှိမ်နင်းမှုကိုပိုမိုရဲတင်းစွာအရှိန်အဟုန်မြင့်ဆောင်ရွက်လာစေခဲ့တာဖြစ်ပါတယ်။အကြမ်းဖက်မှုတွေပိုမိုပြင်းထန်လာတာကြောင့်နိုင်ငံတကာအတိုင်းအဝိုင်းကအခုလိုလေးလံထုံထိုင်းနေမယ့်အစားရက်ဆက်တဲ့စစ်တပ်ကိုစန့်ကျင်ဖို့ပိုမိုပြသားတဲ့လုပ်ရက်တွေချမှတ်ဆောင်ရွက်တင်တာဖြစ်ပါတယ်။2022ခုနှစ်ဖေဖော်ဝါရီအာဏာသိမ်းမှုဖြစ်ပွားတဲ့အချိန်ကစပြီးနိုင်ငံတကာအတိုင်းအဝိုင်းဟာကြေညာချက်အမျက်အများထုတ်ပြန်ပြီးစစ်တပ်ရဲ့အာဏာသိမ်းယူမှုကိုစန့်ကျင်ကန့်ကွက်ခဲ့တယ်လို့အယက်သားအစိုးရထံအာဏာပြန်လွှဲပေးဖို့ကိုလည်းစဉ်ဆက်မပြတ်တောင်းဆိုနေကြတာပါ။အခုအချိန်ထိမြမအာဏာသိမ်းမှုနဲ့ဆက်လင်းလို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့နိုင်ငံတကာနိုင်ငံချင်းစီအလိုက်ထုတ်ပြန်ချက်တွေကအရေးအတွက်100ကျော်လောက်ရှိနေပြီဖြစ်ပါတယ်။ထုတ်ပြန်ချက်အလုံးနီးပါးမှာစစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်တွေကိုရှုံချပြီးအယက်တာအစိုးရပြန်လည်ဖွဲ့စည်းဖို့တောင်းဆိုတဲ့အချက်တွေကိုဖော်ပြထားတာဖြစ်ပါတယ်။အာဏာသိမ်းမှုနဲ့စစ်ကောင်စီကိုစန့်ကျင်ကြောင်းနိုင်ငံတကာအပိုင်းအဝိုင်းကခေါင်းဆောင်တွေအထူးသဖြင့်ကုလသမဂ္ဂနဲ့အနောက်နိုင်ငံတို့ကအစင်းမြင့်အရာရှိကြီးတွေကပုံမှန်ထုတ်ဖော်ပြောဆိုနေတာဖြစ်ပါတယ်။ဥပမာမြန်မာနိုင်ငံမှာတရားမဝင်အာဏာသိမ်းမှုကိုရှိညွှန်းပြီးကျွန်တော်တို့မျက်မှောက်ခေတ်ကဘာကြီးမှာအာဏာသိမ်းမှုတွေအတွက်နေရာမရှိပါဘူးလို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီရိုဂူတာရက်စ်ကပြောကြားခဲ့တာပါ။American ပြည်အောင်စုဆိုရင်လေအရှိအာရှနဲ့အရှိတောင်အာရှမိဖတ်နိုင်ငံတွေနဲ့ပြုတ်လုတဲ့အစည်းအဝေးအစီအစဉ်တွေမှာမြမအရှိကိုပုံမှန်ထည့်သွင်းဆွေးနွေးတာဖြစ်ပါတယ်။ဥပမာကွတ်လုံကြုံရေးအဖွဲ့အစည်း American ASEAN ထိပ်သီးအစည်းအဝေးစတာတွေမှာထည့်သွင်းဆွေးနွေးပြီးအစည်းအဝေးထုတ်ပြန်ချက်တွေမှာမြမစစ်တပ်ရဲ့အာဏာသိမ်းမှုကိုအဆုံးသတ်ဖို့အတွက်တောင်းဆိုမှုတွေကိုထည့်သွင်းထားတာတွေ့ရပါတယ်။အနောက်နိုင်ငံအများစုကလည်းပြစ်တင်ရှုံချမှုတွေထုတ်ပြန်အပြီးမှာစစ်ပတ်အရာရှိများနဲ့၎င်းတို့ရဲ့မိသားစုတွေအပေါ်အကန့်အသတ်ပြစ်မှတ်ထားအရေးယူမှုအစဉ်လာပိတ်ဆို့မှုတွေကိုလည်းချမှတ်ခဲ့ပါတယ်။
ဒီဆောင်ရွက်မှုတွေအလုံးကအများအပြားလေးတလုံးမူတလုံးဟန်ရေးပြနေမှုသာဖြစ်ပါတယ်ထုတ်ပြန်ချက်တွေပြစ်တင်ရှုံချမှုတွေအစင်အလာပိတ်ဆို့အရေးယူမှုတွေကိုနေပြည်တော်ကဂရုမစိုက်ပဲဖြစ်နိုင်မဲ့နိုင်ငံတကာဖိအားအတိုင်းအတာကိုကောင်းစွာသဘောပေါက်ထားပြီးခေါင်းမာတဲ့ဗိုလ်ချုပ်ကြီးတွေကအာဏာသိမ်းမှုဖြစ်ပွားစဉ်ကတည်းကကြုံတွေ့နေရတဲ့ပြစ်တင်ရှုံချမှုပြစ်မှတ်ထားပိတ်ဆို့မှုအထူးကြံဖြစ်စေရေးဘေးဖယ်ထားမှုတွေကိုခံနိုင်ရရှိအောင်ကြိုတင်ပြင်ဆင်လေ့ကျင့်ထားခဲ့ပြီးဖြစ်ပါတယ်မိတ်ဆွေအနေငယ်မျှနယ်ပဲအတူတကွရှောက်လန်းနိုင်အောင်ငါတို့လေးလာတင်ယူရမယ်လို့စစ်ကောင်စီရဲ့ဒုတိယအကြီးအကဲဖြစ်သူစိုးဝင်းကပြောကြားခဲ့တဲ့သတင်းတွေကလည်းထွက်ပေါ်ခဲ့ပါတယ်။ကမ္ဘာကြီးကပြစ်တင်ရှုံချနေသည့်တိုင်အောင်တရုတ်လိုမျိုးနိုင်ငံတွေကမြန်မာစစ်ကောင်စီကိုအကန့်အသတ်နဲ့အကူအညီတွေပေးနေစေပါ။တခြားတစ်ဖက်မှာလည်းလက်ရှိလမ်းကြောင်းကနေနောက်ကြောင်းပြန်စီအောင်ပို့ချုပ်ကြီးတွေကိုနားချနိုင်ရင်မျှော်လင့်ချက်တွေနဲ့ဒေသအတွင်းအချို့နိုင်ငံတွေကစစ်ကောင်စီကိုတန်တမန်နီးရချင်းကတာတွေရှိပါတယ်။အာဏာသိမ်းဖို့နောက်ပိုင်းအကြက်အတဲကိုငြိမ်းချမ်းစွာအပြေရှာနိုင်ရေးရှီမန်းထားတဲ့အပြုတ်တဘောဆွေးနွေးမှုမှာပါဝင်လာအောင်စစ်ကောင်စီကိုဖြောင်းဖြားနိုင်လိမ့်မယ်လို့အရှိတောင်အာရှနိုင်ငံတွေရဲ့ယုံကြည်မှုကိုအခြေခံပြီးအာဆီယံရဲ့တူညီဆန္ဒ၅ရပ်ကိုရှေ့ဆွဲထားတာဖြစ်ပါတယ်။ဒီတူညီဆန္ဒ၅ရပ်ကအနှစ်သာရအယူအဆကအထူးကြံဘေးဖယ်ထားမယ့်အစားစီယုံမဲ့တန်ခင်းတမန်ခင်းလို့ဆိုပါတယ်မြမပရိပခတွေကိုဖြည့်ရှင်းနိုင်ဖို့အတွက်စစ်ကောင်စီကအပေါင်းလက္ခဏာခြေလန်းတွေကိုဂရုတစိုက်တစ်ဖြည်းဖြည်းထိဆက်ပူးပေါင်းလာလိမ့်မယ်လို့အပြောင်းအလဲ theory အရယူဆထားကြပါတယ်ဒီလိုစီယုံမှုကအလုံးဖြစ်လာနိုင်ကြောင်း၎င်းရဲ့အကောင်းမြင်မှုကိုမြမနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံသားရဲ့ဝန်ကြီးပရက်ဆော်ခွန်းကမကြာခဏပြောဆိုသည့်ရှိပါတယ်အာဆီယံနဲ့နိုင်ငံတကာအတိုင်းဝိုင်းနှစ်ခုလုံးကမြန်မာစစ်ကောင်စီကိုအထူးကြံဖြစ်အောင်ဘေးဖယ်မထားဘဲ၎င်းတို့နဲ့အပြုတ်တဘောဆက်လက်ချိတ်ဆက်ဆောင်ရွက်နေသမျှကာလပတ်လုံးမျှော်လင့်ချက်အလုံးလက်လွတ်ဆုံးရှုံးဖို့မရှိသေးပါဘူးလို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုတင်ပြချက်မှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ဖိနှိပ်မှုတွေကိုလျှော့ချပြီးအကျဉ်းချခံနေရတဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဒီမိုကရေစီလှုပ်ရှားမှုနဲ့သဘောတူညီချက်တစ်ခုခုရရှိလာအောင်စစ်ကောင်စီကိုနားချနိုင်မယ်လို့အများအပြားကမျှော်လင့်နေကြသေးဖြစ်ပါတယ်။ဒီနေရာမှာအင်အားအသုံးပြုရေးဘာသာစကားကိုသာတကြွပုံရတဲ့ဗိုလ်ချုပ်ကြီးတွေကိုဖြောင်းဖြားစည်းရုံးမှုကတမိုင်းအစဉ်လာရအလုံးမဖြစ်ခဲ့တာပါ။ဆယ်စုနှစ်များစွာကြာအောင်စစ်တပ်ရဲ့အာဏာချုပ်ကင်ထားမှုကို2011ခုနှစ်အတွင်းလျှော့ချပေးခဲ့စဉ်ကမြန်မာကိုဒီမိုကရေစီနိုင်ငံအဖြစ်တည်ဆောက်ရေးနဲ့အရေးချင်းပြေဝပြီးစည်ရေးဆိုင်ရာသာဆောင်ရွက်တဲ့စစ်တပ်တည်ထောင်ရေးတို့အတွက်နိုင်ငံတကာအတိုင်းအဝိုင်းကပိုချုပ်ကြီးတွေကိုစီယုံနာချခဲ့ဘူးပင်မဲ့မအောင်မြင်ခဲ့ပါဘူး2016ခုနှစ်အစောပိုင်းမြန်မာနိုင်ငံဆိုင်ရာတန်အမတ်ကြီးဖြစ်ကျွန်တော်တာဝန်ထမ်းဆောင်စဉ်ကစစ်ခေါင်းဆောင်မင်းအောင်လှိုင်အပါအဝင်အခြားစစ်တပ်ခေါင်းဆောင်တွေနဲ့မကြာခဏစကားပြောကြားတဲ့အခါနောက်ထပ်ပြုပြင်ပြောင်းလဲမှုတွေဆောင်ရွက်တယ်လို့လူအခွင့်အရေးလေးစားလိုက်နာမှုတွေတိုးမြင့်လာမယ်ဆိုရင်အမေရိကန်စစ်တပ်နဲ့မြန်မာအကြားပုံမမြင့်မာတဲ့ပူးပေါင်းဆောင်ရွက်မှုတွေဖြစ်ပေါ်လာလိမ့်မယ်ဆိုတာကျွန်တော်ရှင်းရှင်းလင်းလင်းအသိပေးခဲ့ပါတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးဟောင်းစကော့မာစီယေကအခုနှစ်တွင်ဆောင်းပါးတစ်ပုဒ်မှာရေးသားခဲ့တာတွေ့ရပါတယ်။ဒီလိုပဲမြန်မာစစ်တပ်နဲ့အပြုတ်တဘောဆက်ဆံရေးတွေတိုးမြင့်ဆောင်ရွက်တာကစစ်တပ်အရာရှိတွေရဲ့စွမ်းရည်ပြေဝတဲ့စစ်တပ်ဆန်မှုနဲ့ဒီမိုကရေစီအယူအဆတွေကိုတိုးတက်ကောင်းမွန်စေလိမ့်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ဥရောပသမဂ္ဂစစ်ရေးကော်မတီက2016ခုနှစ်ကဘရပ်ဆဲမှာကျင်းပတဲ့အစည်းအဝေးကိုစစ်ကောင်းဆောင်မင်းအောင်လှိုင်ကိုတက်ရောက်ဖို့ဖိတ်ကြားခဲ့ပါတယ်။ဒါပေမဲ့ဒီကြိုးပမ်းမှုအလုံးကအရေးမလှဖြစ်ခဲ့ရပါတယ်။စံကျင်ဘက်အနေနဲ့ဒီလိုချိတ်ဆက်ပူးပေါင်းမှုတွေကြောင့်ဗိုလ်ချုပ်ကြီးတွေကပုံမိုရှဲတင်လာပြီးသူတို့ကျင့်သားရနေတဲ့အကြမ်းဖက်မှုတွေကိုအချိန်မြင့်ဆောင်ရွက်လာကြပြီးနောက်ဆုံးမှာရိုဟင်ဂျာလူနည်းစုတွေအပေါ်လူမျိုးတုံ့တက်ဖြတ်မှုဖြစ်ပေါ်လာတဲ့အထိအခြေအနေဆိုးဝါးလာခဲ့ပါတယ်